ไอ้ยาตัวนี้งวนตัวอะนี่โหบ่รู้ผิดตาลงคลีอ่ะบ่รู้ผิดตาแล้วมันตีอยู่ว่าตัวอัตตกะตะเน่ไม่กี่ตีอยู่อ๋อเบน้าน่ะแหละบ่รู้ขันซ่าอ่ะแหละอะล่ะแล้วตัวมันเปล่าตัวโซ่เลยนี่บ่าวคลีอ่ะบ่าบ่รู้ผิดไปช่อว่าตัวต้องนี่จ้ะตัวหนูเว้ยตัวไต่ไล่ตาอ๋อแต่แกมาหาอามาเว้ยตะเน่เอาคลีอูอะหลุเมียวนูเด้มาตะชายอบไม่ได้หรอกอู ဟုတ်လားဟုတ်တာပေါ့အတိဟုတ်ကဲ့ငါအဲ့ဒါတိုက်လိုက်ပြီကဲထားလိုက်ထားလိုက်တော့အခုတော့သူ့ကိုပြရအောင်ပါပေါ့ဘယ်တက်နိုင်မလဲကိုလည်းစင်နာနဲ့လုပ်ပြရပြီအဲ့တော့ငါတို့ဒီနေ့မှာခေါင်းစင်ကြောင်းလေးရိုးရိုးရှင်တနေ့အောက်ကလေးတွေကိုမကျွေးသင့်တဲ့အစားအသောက်ဆိုရယ်ခေါင်းစင်နဲ့ငါပြောမှဖြစ်မယ်ထင်တယ်အေးဟုတ်တယ်နော်ကဲတော်တော်လေးတွေကိုပဲစားတော့တယ်မကျွေးသင့်ဘူးလဲဆို
ဒီနေ့ဆွေးနွေးမယ့်အကြောင်းအရာတော့ကျွန်တော်တို့ဒီမိခင်တွေမိဘတွေအနေနဲ့ကိုယ်ကလေးကျမ်းမာပျော်ရွှင်နေပြီးကျမ်းမာရင်းနဲ့ညီညွတ်တဲ့အစားအစာတွေကိုဘယ်လိုကျွေးတင်လဲဘယ်ချိန်မှာဘာတွေမကျွေးတင်ဘူးဆိုတဲ့အကြောင်းကိုဆွေးနွေးမှာဖြစ်ပါတယ်အထူးသဖြင့်ကျွန်တော်တို့ဒီမိခင်လောင်းတွေရဲ့ဘဝဒါအမတန်မှဟိုပြောစရာရှင်းစရာကောင်းတဲ့ဘဝတစ်ခုဖြစ်တယ်ဆိုတော့လူတိုင်းသိပါတယ်အဲဒါကြောင့်မို့ကျွန်တော်တို့ကအထူးသဖြင့်မိခင်တွေရာဆိုလို့ရှိရင်ကိုယ်ကလေးကျမ်းမာဖို့ပြောရှင်မှုအတွက်ကျမရင်းနဲ့ညီညွတ်တဲ့အစားအသောက်တွေကိုငငယ်တဲ့ကနေလက်ကျင့်တင် जा ပြီးတော့ကျွေးပေးဖို့တော့လိုတယ်ဂရုစိုက်ဖို့လိုပါတယ်အမိခင်ရင်းမလားဆိုတော့ဖခင်အနေနဲ့ကလည်းဒါပါဝင်ဖို့လိုသလိုအဲခလေးစောက်ရှောက်သူတွေအနေနဲ့ကလည်းဒါကိုဂရုတဆိုင်နဲ့တည်ထားဖို့လိုပါတယ်အတူအသက်ရွယ်လိုက်မှန်ကန်တဲ့အစားအသောက်နော်မှန်ကန်တဲ့ပမာဏစားဖို့လိုပါတယ်ဘာဖြစ်လို့ဆိုတော့ချို့ပါဆိုလို့ရှိရင်ဥမာ၄လလောက်ပဲရှိတဲ့ကလေးကိုတမင်းစကျွေးတဲ့ဟာတွေလည်းကျွန်တော်တို့တွေ့ရပါတယ်။အဲကလေးကောင်မဝါနိုင်တဲ့အချိန်မှာနောက်သူကြီးကပါးစပ်နဲ့ဝါကျွေးတယ်။ဒါမျိုးကအန္တရာယ်ရှိပါတယ်။ဆိုတော့အဲ့လိုနေထားရတယ်ကျွန်တော်တို့နော်ဒီလူအဖွဲ့စီမှာတွေ့နေရတဲ့အတောင်ဖြစ်ပါတယ်။ဒါကြောင့်မို့သူ့ရွယ်နဲ့သူ့ရဲ့တင့်တော်တဲ့အစားအသောက်ပမာဏကိုအဲကျွန်တော်တို့တင့်တင့်တယောက်ပတ်စွာကျွေးဖို့ဆိုတာအလုံးအရေးကြီးပါတယ်။အဲ့တော့နောက်ထပ်မကျွေးတဲ့အစားအသောက်ကလိမ္မော်သီးပဲ။လိမ္မော်သီးကသူ့မှာသဘာဝအာဟာရအားဖြင့်ကောင်းတယ်ဆိုပေမဲ့ကလေးတွေကိုတစ်နှစ်အောင်ကလေးရရောလိမ္မော်သီးကျွေးရဘလို့မှအဆင်မပြေနိုင်ဘူး။အဲ့ဒါကလည်း one shot ရဲ့ပြဿနာရဲ့တစ်ခုဖြစ်သွားနိုင်တယ်။နောက်အသားငါးကိုလည်းမျှတအောင်ကျွေးဖို့လိုတယ်။ပြောရှင်အသားတွေကိုလည်းတခြားဖြည်းဖြည်းတသေးလေးတုံးပြီးမှဒါကျွေးဖို့တင့်တယ်။သို့တော့တစ်နှစ်အောင်ကလေးတွေဆိုရင်တော့မကျွေးရင်ပုံပြီးတင့်တော့ပါ။ဘာလို့လဲဆိုတော့ဥပမာတစ်နှစ်အောင်ကလေးကြောင့်ကောင်းကောင်းမဝါနိုင်တဲ့ခါကျတော့ဒီအသားတို့ကြီးမျိုးချတဲ့ခါမှာတချို့ဟာဆိုတော့တက်ရှိနော်ကြက်ပြီးတော့ဟိုဆေးရုံရောက်လာတဲ့အပိုင်းတွေနော်ဒီတက်ရှိလမ်းကြောင်းထဲဝင်သွားတာအသားတို့တွေပါဖြစ်တတ်ပါတယ်။တစ်နှစ်အောင်ကလေးတွေကိုကျွန်တော်နိုးတဲ့နိုးတဲ့ပစ္စည်းတွေကျွန်တော်တို့မတိုက်ရင်တော့ပုံပြီးတင့်တော့ပါတယ်။ဆိုတော့ကလေးတွေရဲ့ဒီကျမ်းမာပျော်ရွှင်မှုအတွက်ဆိုရင်သူတို့စားတောက်တဲ့အစားတောက်ရဲ့တန်ရှင်းမှုအရသာရှိမှုကျမ်းမာရင်းနဲ့ညီညွတ်မှုအပေါ်မှာအများကြီးမူတည်နေပါတယ်။နောက်တစ်ခုကမိဘတွေအနေနဲ့စားတဲ့အခါမှာကိုကသူရဲ့စံပြပုဂ္ဂိုလ်တယောက်အနေနဲ့စားတင်ပါတယ်။ဟောမိဘကလည်းလည်းစပယ်စားမယ်စားချင်တာစားမယ်အစီအစိမ့်တွေအချိုတွေနော်အပူဆက်တွေအရန်စားပြလို့ရှိရင်ကလေးကလည်းသူ့ရဲ့စံပြပုဂ္ဂိုလ်သူ့ရဲ့အဖေမေသူနမူနာထားတဲ့လူကသူလုတ်ပြန်သူကလည်းလိုက်လို့မယ့်အနေဒါရှိပါတယ်။ဒါကြောင့်မိဘတွေမှာလည်းအများကြီးတောင်းပန်ရှိပါတယ်။မိဘအနေနဲ့လည်းကိုယ့်ရဲ့သားသမီးချင်းမှာစားတာတောက်တာအစားစီကံကြကိုကလည်းစားပြရမယ်။ကလေးတွေကိုလည်းစီကံကြစားဖို့လည်းတင်ပေးရမယ်။နောက်တစ်ခုကျွန်တော်တို့ဖြစ်တာကသမင်းထည့်ထားပြီးဟာကုံအောင်စားရမယ်မကုံအောင်ဘာဖြစ်တယ်ဆိုပြီးကလေးကိုခြောက်ပြီးကျွေးရတယ်မျိုးချော့ပြီးကျွေးရတယ်။အဲ့ဒါလေးတွေတက်နိုင်ရင်တော့မလုပ်တာပိုကောင်းပါလေ။ဟောကလေးတက်နိုင်တဲ့လောက်ဝါလာသူဟိုပေါ့နော်ဘိုက်တင်းသွားပြီလို့ပြောတဲ့ချိန်မှာကျွန်တော်ရက်လိုက်တာပိုကောင်းပါလေ။ကျောင်းအလွန်ကျူးကျွေးတဲ့ခါကျတော့ကလေးတွေကအများကြီးစားပြီးတော့ဟိုအရင်မတိုင်ခင်အဝလွန်လာပြီးဖြစ်ပြီးနောက်ဆက်တွဲယောဂတွေပါဖြစ်လာနိုင်ပါတယ်။ဒါကြောင့်မလို့ကလေးကိုဟိုသူစားနိုင်တယ်လို့နည်းနည်းလေးထည့်ပေးမယ်။သူလိုချင်တဲ့ခါမှာထပ်ထည့်ပေး။အကယ်သူကဝါပြီဆိုရင်တော့ဆက်မကျွေးတာပို့ပြီးတော့ကောင်းတယ်။အတပကံလုံးကုံရမယ်၊ထမင်းမကုံရင်ဘာဖြစ်မလဲ၊ရိုက်မယ်၊နှက်မယ်။ဆက်တဲ့ဖြစ်ဒါလေးတွေအလေးကျင့်နေကျွန်တော်တို့ပြောင်းမှုလုပ်ပါတယ်။ဒါဆိုကလေးကဆိုလို့ရှိရင်ဒါတစ်တလုံးသူကမှတ်ထားမှတ်သွားမှဖြစ်ပါတယ်။ဒါကြောင့်မလို့ဟိုကလေးတွေကိုလည်းဒါရှော့မတွက်ပဲနေပါတော့တက်နိုင်တော့သူကစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာဟိုပန့်ပိုးတဲ့အနေနဲ့မိဘတွေကသူရဲ့ role model လို့ခေါ်တဲ့ဆံပြပုဂ္ဂိုလ်ဖြစ်အောင်နေရမှာဖြစ်ပါလေ။ဟဲ့ဟုတ်ဒီလိုဆိုရင်ခုနကဆောင်းဝင်ပြောပြသွားတဲ့အစားအစာတွေကိုကလေးတွေကိုမကျွေးမြအောင်လို့ငားမှမှပြန်ပြောပြလိုက်တော့ကောင်းတာပေါ့အဲ့တော့နောက်တစ်ခါလည်းမဖြစ်အောင်တခြားကလေးဆိုင်နော်ပနာဝါကလေးရကဲလာဒီနေ့မှာတငယ်ချင်းအတွက်ကိုလက်ဆောင်တစ်ခုပေးလိုက်အောင်မယ်အဲ့ဒီလက်ဆောင်ကဘသူအတွက်မဆိုဘယ်စီမင်းအတွက်မဆိုအရေးကြီးတဲ့လက်ဆောင်ဒါကတော့တကူကြီးစမ်းမှာတန်ရှင်းဖို့အတွက်တာမန်ဆက်ပြားရိုက်ထက်ယောဂါဖို့စိတ်မြကောက်ပေးအလိုက်ပါ
စင်းများကြီးတပါလေ။တသက်ရှင်းမလို့အေးကြီးရနော်။ကဲဒီနေ့မှဆိုရင် health fit season မှာအသက်တစ်နှစ်အောင်ကလေးငယ်တွေကိုမကြွေးသင့်တဲ့အစားအသောက်တွေအကြောင်းပြပြပေးသွားတာပါ။အဲ့တော့တခါတလေမှာမိခင်မအားတဲ့ခါမျိုးမှာဒါကိုယ်ကတောင်းဝင်ယူပြီးတော့ထိမ့်ပေးအလဲရောက်ကြလို့ရှင်။ကိုယ်ချောင်းမလို့ကလေးငယ်လေးမှာဝမ်းရှုံဝမ်းပြတ်တာမျိုးကျန်းမာရေးပြဿနာမျိုးမဖြစ်ရအောင်တစ်နှစ်အောင်ကလေးငယ်လေးတွေကိုအခုပြောတဲ့အစားအသောက်တွေကိုမကြွေးဖို့အတွက်မိသားစုခင်ရှင်ပါရှင်။နောက်နေ့ health fit season မှာကျဆက်မှာမှာအားလုံးနဲ့ပြန်လည်ပြီးတော့ဆုံတွေ့မယ်နော်။အခုလည်းဆက်ပါရှင်။ Bye.